အားလုံးမင်္ဂလာပါကိုရီးယားအုပ်ချန်တွေကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြပေးမှာကတော့ဖရက်ဂရီနယ်ကနာမည်ကျော်နေ့တရက်ဖြစ်တယ်လူတန်းလဲတိကျတဲ့ဖရက်ဒီတာဒီအကြောင်းလေးဖြစ်ပါတယ်နေ့တည်းနဲ့မှာဖရက်ဒီတာဒီရာနည်းဆုံးတစ်ကြိမ်ကနေများဆုံးသုံးကြိမ်ထိကြောက်လို့ရှိပါတယ်ဖရက်ဒီတာဒီကြောက်တဲ့လာအစားတိုင်းဟာတနင်္ဂနွေနေ့စတာကအတော်လေးတိုက်ဆန်ပြီးဆဲဝ
ကျွန်တော်ကအခန်းနံပါတ်13ဟာလက်စိုးတည်ခြင်းတရားနဲ့စတိုင်တယ်အမောင်းလောကကိုကိုးစားပြုတယ်စသဖြင့်အမျိုးမျိုးသတ်မှတ်ထားတဲ့စတုံးကဏ္ဍဟာကန်ဆူမုံမောင်ကြားတဲ့ကဏ္ဍတစ်ခုအဖြစ်ယနေ့တိုင်လက်ခံထားကြပါတယ်နိုင်ငံတကာမှာလည်းလေကားစတုံးတွေမထားဘူးပြည်မစတုံးပေါ့မထားဘူးအိမ်နံပါတ်စတုံးဆိုရင်လက်ရှောင်နဲ့မဝဲကြဘူးနာမည်ကြီးဟိုဒီမှာတော့အခန်းနံပါတ်13ဆိုတာမရှိဘူးကြော်သွား
ဆက်သွင်းရနေမှာမင်္ဂလာမဆောင်ဘူးဆက်သွင်းရနေမှာချစ်သူဖြစ်တယ်ဆိုရင်သူတို့ချစ်သူတက်တန်းတရှောင်းမှာဖြောင်ဖြူးမှာမဟုတ်ဘူးစားတဲ့အယူစားတွေအစွဲလမ်းတွေဟာလူ့အဖွဲ့အစည်းတစ်ခုလုံးပေါ်ကိုစုံမိုးနေတာဖြစ်ပါတယ်ညမနိုင်ငံမှာတော့ရန်ကုန်နဲ့စီမံကိန်းတစ်ခုဖြစ်တဲ့ဝမ်ဘီရဲ့ရင်လိုက်တွေမှာဝမ်ဘီရဲ့နံပါတ်ဆက်သုံးဆိုတာမရှိပါဘူးဒါအချင်းနေမျိုးကြောင့်
Jette Riba, Jeffrey Dama, Ever Disabo, Sadu Ye, Nami Salong Aro, Salong Yedra, Sadon Chinibare. Now tell the dinner at Chagaro, Jam Lima, Nazi Badi Anashe, Hitler, Nichiming Alabama, Kimuda Keren Amiga, Erofa Hitler Chippi, Salong Bong Yedago, Chilaye, Ganan Sadon Chinidago, Driamaba. Perry Daddy Yusaye, Mipaka and Otta Jonya the Kugaro. အနောက်တိုင်းရှိုးစဲယုံကြည်မှုကအစတဲ့လိုပဲပြောအောင်မှာဖြစ်ပါတယ်အကြောင်းအရာကတော့ကောင်းကင်ဘုံကစိတ်ဝိညာဉ်နဲ့ဘုံကူပြီးရေဆွဲခဲ့တယ်လို့နာမည်ကြီးတဲ့ကပ္ပကျော်ပကြီးပညာရှင်ကြီးလီယိုနာໂດမင်ချီရဲ့ကံရံမြောက်တဲ့လက်ရာဖြစ်တဲ့ The Last ခရစ်တော်ကစင်တီဘီကွန်မြတ်ချင်းခံရတာကလည်းဖရိုက်ဒေးနေ့ပါပဲเนาะဒီလိုတက်ဆိုင်တဲ့အကြောင်းအရာတွေကိုအစွဲပြုပြီးနောက်တန်းယူဆချက်တွေနဲ့ဖရိုက်ဒေးတာဒီဟာကန်ဆုံးမှုရဲ့ပြရုပ်အဖြစ်ယနေ့ထိတိုင်ဆက်လက်သတ်မှတ်ထားကြဆဲပါဒါတွေဟာဖရိုက်ဒေးတာဒီရဲ့နိုင်ငံသီးသီးဘာသာသီးသီးရဲ့ယူဆတွေဖြစ်ပြီးတော့အီတလီနိုင်ငံမှာတော့စတုံးကနန်းကိုမကီနမ်းမှာအဖြစ်သတ်မှတ်ထားကြော
တယ်ကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်